ကျွန်တော်လွှမ်းပိုင်အထိတော့ကျွန်တော်တော်တော်ကြိုက်တယ်ဗျလွှမ်းပိုင်အထိတော့တော်တော်ကိုကြိုက်တယ်လွှမ်းလိုက်ပိုင်အထိတော့ကြိုက်တယ်အဲနောက်ပိုင်းရတော့ကျွန်တော်သိနားမထောင်ဖြစ်တော့ဘူးနားမထောင်ဖြစ်တော့နားမထောင်ဆိုများလဲများတော့ဘူးသူတွေထွက်တာလည်းများတယ်လွှမ်းပိုင်လည်းမိုက်တယ်ဒီဘဲတော်တော်ကြိုက်တယ်ကျွန်တော်ဒါဒီဘဲကလည်းအေးမပါတော့ဗျမင်းသားလူမင်းသားပဲလှုပ်ရှားနေတော့ကျွန်တော်ကသင်းကောင်းအောင်နားမထောင်ရတော့ဘူးပါဒီကားရဲ့ဇာတ်ဝင်ခြင်းတပုတ်အဲ platform show လေကျွန်တော်ဟိုရေဒီယိုညာတိုင်းလို့ဆိုအဲ့အဲ့ခြင်းလေးရှာနိုင်မြန်မာရေးတယ်အဲ့ခြင်းလေးကိုဒီဟိုကကိုနေထူးနိုင်ကြီးကလှမ်းဝယ်တယ်အဲ့ဒါနဲ့ကျွန်တော်ရှာနိုင်ကြီးကိုကိုနိုင်ကြီးဒီလိုလိုပဲဆိုတော့အဲ့ဒါနဲ့အဲ့အတူချိန်နဲ့လောက်တဲ့အနည်းပညာကြီးပါလေပေးပြီးတော့ကျွန်တော်ဥစားပါတိုင်းနဲ့အဲ့ဒီပါဖြစ်တာပါနောက်တော့ကိုနီရသူတို့လှမ်းဝေးတယ်ပါလေဒီဆောင်းဝေးရုပ်ရှင်ကလားဆောင်းနေအဲသူကလှမ်းပြီးတော့ဗောဒီပွဲမှာလာခဲ့ပြီးပါဗောဟိုတချင်းလေးပါထားလို့သူတို့ဂုံပြုတ်ခြင်းလို့ပါဆိုတာနဲ့အဲ့ဒါနဲ့လာတာလားတချင်းပဲဖြစ်ဖြစ်ဝိတ္ထုပဲဖြစ်ဖြစ်ရုပ်ရှင်ပဲဖြစ်ရုပ်ရှင်ဆိုကြံမိုးတားလို့ပဲမွေးဦးမလဲเนาะဒါအဲ့တော့ရုပ်ရှင်ပဲဖြစ်ဖြစ်တချင်းပဲဖြစ်ဖြစ်ဝိတ္ထုပဲဖြစ်ဖြစ်မင်းသိခဟဲ့ဝိတ္ထုအဲ့တော့ဒါတွေကအခြေခံလူတန်းစားနဲ့ထိဆက်နေတဲ့၍ဒါတွေကမတင်တော့ဘူး။အော်ဥသိန်းတိုင်ကြီးတွန်သေးသိန်းတိုင်ကြီးပြောသလိုပေါ့ဗျာ။နွားလဲနဲ့လှေနဲ့ရှိနေသူသူချင်းတွေအတွန့်ရှည်မယ်ဆိုတာ။အဲ့ဒါပါပဲ။အဲ့ဒါပါပဲ။မိုးမတနာလို့မိုးမယွိုင်းရှင်စရာလမ်းမမြင်ဘူး။အချင်းမိုးပဲတော့ရွာမှာလေ။ဘယ်လိုလေးဖြတ်တန်းရလဲဆိုတော့အမျိုးမျိုးပေါ့ဗျာဟိုဟာအခုအရန်ခေတ်စားတဲ့ဗါလဲစာပေကင်ပေတိုင်လို့ခေါ်တဲ့စာပေစီစီရေနော်အဲ့ဒီမှာစာသားတွေအစီအစီခံရတယ်နောက်ပြီးတော့အခုလိုမျိုးဒီလိုမျိုးပုံကိုဖြတ်ပိုင်းနေဆိုရင်မရဘူးအဲဘောင်းမင်မွေးရအောင်အဲ့တော့ဒီအပေါ်မှာအခုကွန်ပျူတာခေတ်လည်းမဟုတ်ဘူးအဲ့တော့ဒီအပေါ်မှာပကြီနဲ့ပြန်ပြီးတော့ဒီကပတ်ကိုအုပ်တော့ပစိုးတွေပါပတ်အဲ့လိုမျိုးတွေပေါ့အများကြီးပေါ့လေနော်နောက်ပြီးတော့ကျွန်တော်တို့ခေတ်တုန်းက C60 ဆိုတဲ့ဟာနဲ့ဥစားပြည့်အောင်ဒါအနည်းဆုံး84ဘုတ်ဖန်တီးရတယ်နောက်ပြီးတော့၄ချိုး1တချင်း၄ဘုတ်တိုင်းမှာတိုင်းကျိုးပြည်ပြူတချင်းတစ်ဘုတ်ပါမယ်ဆိုတော့စီကန်းနေအဲ့ဒါဒီနင်းမထက်ရဘူးငါမထက်ရဘူးအခန်းထဲမှာမှောင်နေတယ်ဆိုတော့စကလုံးတွေမထက်ရဘူးနှင်းစီပန်းဆိုတော့အများကြီးအများကြီးအများကြီးပေါ့ဗျာအဲ့ဒါတွေအများကြီးကိုဖြတ်တန်းခဲ့ကြရတာဒီကနေ့ခက်ခါလေဗျာကိုဘကအိမ်မှာကြောက်ချက်ကြောက်ချက်ကြောက်ချက်နေဗျာကွန်ပျူတာဒါမှမဟုတ်ကြောက်ချက်ကြောက်ချက်ကလည်းလွယ်တော့မလွယ်ပါဘူးသူပညာနဲ့သူရှိအောင်เนาะအဲ့လိုမျိုးတချင်းတစ်ပုတ်တည်းပေါက်သွားလို့ရှိရင်ဟိုချက်ချင်းနဲ့မီလီယံနဲ့ထဖြစ်ရင်လည်းဖြစ်သွားကြတာ ਉਹ ဒီကနေ့ခက်ကတော့ဟိုအဲ့ဟိုကန်တရားဆန်းနဲ့အရန်စကားပြောသွားပါပြီကျွန်တော်ဟိုအထိတော့ကြိုက်တယ်ဗျာကျွန်တော်လွှမ်းပိုင်အထိတော့ကျွန်တော်တော်တော်ကြိုက်တယ်ဗျာလွှမ်းပိုင်အထိတော့တော်တော်ကိုကြိုက်တယ်တန်းလိုက်ပိုင်ဒီတော့ကြိုက်တယ်နောက်ပိုင်းရတယ်တော့ကျွန်တော်သိနားမထောင်ဖြစ်တော့ဘူးနားမထောင်ဖြစ်တော့နားမထောင်ဆိုများလဲများတော့ဘူးသူတွေထွက်တာလည်းများတယ်လွှမ်းပိုင်လည်းမိုက်တယ်ဒီဘဲတော့ကြိုက်တယ်ကျွန်တော်ဒါဒီဘဲကလည်းအေးမပါတော့ဗျမင်းသားလူမင်းသားပဲလှုပ်ရှားနေတော့ကျွန်တော်ကသင်းကောင်းအောင်နားမထောင်ရတော့ဘူးဟုတ်တယ်မိုက်တယ်ကောင်းပါလေနောက်တော့ဟိုကလေးဘယ်သူတော့ G ဖတ်လားပါလားဟုတ်လေဒါလည်းဟိုအမေကဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့သင်းနေတယ်သူလည်းအဲ့တော့သူလည်းကျွန်တော်တက်လဲပါလေနောက်ပိုင်းလည်းသူလည်းဘယ်ဝေ့သွားလဲမသိဘူးဒါကြောင့်ကျွန်တော်ချင်းဆက်လက်ပြီးတော့သင်းမဲဆိုစားနေတာပါပဲတေတဲ့ဒီလည်းဒါပဲလှုပ်စားနေမှာပဲတခြားလည်းလှုပ်မစားတတ်ပါဘူးအဲနောက်တော့ဟိုမိန်းမအားကုန်းနဲ့တော့ဟိုဆွဲနေပြီမိုးငါအဲ့ဒါလေးလည်းကျွန်တော်ရောင်းစားတယ်ပါဗျာဒါတော့ဟိုမိန်းမအားကုန်းနဲ့ပေါ့ဒါဟိုတပြေကျွန်တော်မချမ်းပါတဲ့အချိန်ကသူပဲလှုပ်ပြီးလှုပ်စားပဲစားမှာပေါ့ဒါပါပဲမစိုးရင်ပါဗျာလူတဲ့ကိုเจ้าနဲ့ကိုကိုလန်းကိုရှောက်နေကြတာပဲကိုဖြစ်ကိုခံနေကြီးပဲဥစားလေနော်ဘာမှတိတ်မရှင်းပါဘူးဗျာသူတို့ဘာလဲဘာလဲခင်ဗျားတို့ခေါ်တာဗာအတန်ရှင်လိုချင်လို့ဗာဩအတန်ရှင်လိုချင်လို့သူတို့ဘာသူဖွားတယ်ကိစ္စပဲဗျာကျွန်တော်ခိုးတာပွက်တာဓမြတိုက်တာမှမဟုတ်တာပြောချင်သူပြောကြပါစေအဲရှေ့လာတဲ့လောက်မှကျွန်တော်စပြီးတခုစီစဉ်မှာပါဆိုစီစဉ်နေစားအခုကတပုတ်ကောင်းနေတယ်ပဲအဲ့တော့တပုတ်ကောင်းပါဗျာအယူလှလှလေးတွေကြိုက်ပြီးတော့ဘာလဲဟိုကမှာ online မှာတင်တာဘာခေါ်တာလဲအဲ့ဘာခေါ်တာလဲဟုတ်ဘူးလေဘာလဲ online မှာတင်တဲ့ဟာဗျာဘာလဲမသိတော့ဘူးခေါ်တယ်အဲ့ဒါလုံးမပြောလုံးမပေါ်ဗျာ
No. Tu tu lah ni tu tua lah. Cepat cepat hari cepat tua na. Cepat lain cepat siap na. Cepat mulai bawa. Ebo. Elu ni bawa. Kena ni dong hub bawa dia. Cari ya. Cai dia lu cepat cai dia lu cepat kau bawa. Cai pun kau buat dah bawa. Di sisi ni liyan ini, tahun ni saya liyan lor. Ini liyan di di sini. Elok orang mau bawa. Elok ni jangan terpisah ni ale. Di dah di yeri. Soalnya kalau si ni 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 ya. Nah, lor ludan si ni ni sah ni tua ni lara ni. Tua juga. Ti le bawa mama mula. Jamah awak ni jaga. Macam mana lucian? Ti cakap kau ni. Jangan orang jamah ini kerana cuci mulut. Eh, macam mana bawa cakap dia? Elok jangan orang terpisah ni berita ni. Jamah jaga si.